ကျွန်တော်ကတော်တော်အဆက်မရှိခဲ့ကောင်းပါတော့အဆက်မရှိမှလည်းမင်းသားဖြစ်တယ်လို့ပြောလို့ရတယ်အဲမင်းသားလည်းမတော်တော်ပို့ပြီးအဆက်မရှိဘူးလို့ပြောလို့လည်းရတယ်အဲတော့ရှက်သလားယွန်းသလားဆိုတော့မဖြစ်ဘူးဒါပေမဲ့တခြားသိန်းဆိုရင်တော့မပြောတတ်ဘူးပေါ့နော်သိန်းမင်းကလေးတွေပါရှိနေတော့ပို့ပြီးတော့ရှက်ရှက်မှာတော့ဒါတော့ပြောလို့တော့မရဘူးပေါ့ဒါပေမဲ့ပို့မရှက်ဘဲနဲ့ပို့ပြချင်နေတော့မပြောတတ်ဘူးဒီအချိန်ကာလတစ်ခုမှကိုလည်းပောက်ကွဲမှုတစ်ခုနဲ့ဖြစ်သွားပြီကိုယ့်ပောက်ကွဲမှုကတော့လွတ်ဆင်သွားတယ်တော်တော်ကျွန်တော်ကိုကကို YouTube မှာပေါ့နော် YouTube မှာကျွန်တော် Mobile Channel ဆိုပြီးကျွန်တော်ထောင်လာတယ်ထောင်လာပြီးကျွန်တော်ဗီဒီယိုလေးတွေကျွန်တော်တင်တယ်ပေါ့နော်အဲ့ဒါတော့လို့စေလုံးဖြစ်နေတာကျွန်တော်ရဲ့ဟိုတနေ့တာလေးတွေပေါ့နော်ဒါပေမဲ့လည်းတနေ့တာအမြဲတမ်းရိုက်နေတာမျိုးတော့မဟုတ်ဘူးပေါ့ကိစ္စလေးရှိမှအပြင်သွားပြင်မှတငယ်ချင်းမွေးနေလို့ဟာမျိုးအဲတငယ်ချင်းနဲ့စုံနေလို့ဟာမျိုးအဲ့လိုဟာမျိုးတွေမှာကျွန်တော်ကိုကကို edit လုပ်ပြီးတော့ကျွန်တော်အဲ့ဒါဟိုရှိတယ်ကွာ interview တစ်ခုမှာကျွန်တော်ဖြည့်ဘူးတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော် editဟုတ်ကျွန်တော်တင်မယ်တင်ပြောပါဆိုတော့နောက်ဆုံးကျတော့ကျွန်တော်ဗာနဲ့ပဲတင်ပြသွားတယ်ဆိုတော့ YouTube မှာ edit ဘယ်လိုလုပ်ရလဲကျွန်တော် watch လုပ်ပြီးကျွန်တော်ပဲအခု edit ကျွန်တော်လုပ်နေတယ်ပေါ့အဲ့ဒါလေးနဲ့ကျွန်တော်အခုအဲ့ဒီ video လေးတွေကျွန်တော် edit လုပ်ပြီးကျွန်တော်တင်တယ်အဲတင်တာ10ခုလောက်တော့ရှိနေပြီเนาะတင်ပြသွားတာပေါ့အဲ့အနည်းဆုံးတော့တစ်လောက်တစ်ခုတော့တင်ပြပါတယ်ပေါ့เนาะအဲကျွန်တော်ကိုကြည့်ကျင်တဲ့ပုံသက်တွေကျွန်တော်လွမ်းနေပါဆိုတော့ပုံသက်တွေအတော့ပေါ့เนาะ YouTube မှာတော်ပြီးကြည့်လိုက်ပါအဲ့ခါကျတော့အဲ့မှာမိုးအောင်ဆိုပြီးရိုက်လိုက်တာနဲ့ကျွန်တော် video လေးတွေထွက်လာမှာပါခင်ဗျအဲ့ကျွန်တော် channel မှာ subscribe လုပ်လို့ရအဲ့ဒါတစ်ခုပေါ့နောက်တစ်ခုကတော့ကန်လန်းနာတာကအခုအရင်ဒီကိုဗစ်ဆိုတာမဖြစ်ခင်ကတည်းကကန်လန်းနာရေရုပ်ရှင်ဇာတ်ကားနှစ်ကားလောက်ရှိပါတယ်။တကားဆိုလို့ရှိရင်ကျွန်တော်ဆင်ရံမှာချပြီးသားရိုက်ဖို့ပဲလိုတော့တယ်ကားအဲ့ဆိုအဲ့ကားကအခုဒါပြီးသွားလို့ရှိရင်တော့ပြန်ရိုက်ဖြစ်မှာပေါ့နော်အဲ့လိုခါရရှိတယ်။နောက်တစ်ခုကတော့အခု currently မှာတော့ဒါညှိနေနှိုင်းနေတော့ပေါ့နော်ဟိုဖြစ်လာမဖြစ်လာတော့မသိသေးဘူးပေါ့ကျွန်တော်တို့စဉ်းစားထားတာတော့ digital platform နဲ့ကျွန်တော်တို့ဇလန်းတူလေးတွေပေါ့ဇလန်းတူဆိုတာမှအဲ့လို5မိနစ်စာ7မိနစ်စာ short film လေးတွေကျွန်တော်ရိုက်ဖို့season อ่ะ season นี่แหละอู้มา season 0ป่ะอะแล้วเราดิโควิดกาลมาแล้วย้ายลงย้ายมาหาမျိုးป่ะหลูเนเน่ลีเนี่ยเว้ยเราอฉิงโตด้วยมาเนี่ยที่ยောက်ได้หาမျိုးหลูนี่แหละปี้นี่โดยเฉพาะ entertain ขึ้นมาหาမျိုးเรา season นี่ป่ะอะแล้วอะไรตองเดพอไปแล้วขึ้นโลชินเนาะถัดไปแล้ว interview มาเราถัดไปဖြည့်ไปประมาณเนาะเราอตวยอ่ะเราอดีก็เราหลูสรว่าอัตชินนี่ด้วยสับไปแล้วกูรู้เสียชื่อไอ้เหล่าก็เลิกออกมาไปแล้วเราก็คันอยู่แหละแต่ว่าจังเลยสรโอ้กูดีแก่ยอกาဆိုလဲထို့တူပဲလေကိုကသူကကိုသူတိုက်ချုံနေတာပြောရမယ်ဆိုသေွားတာလွယ်ဆိုတဲ့သဘောမျိုးပေါ့သေွားတာလွယ်သေွားပြီးွားရေဘောကပြီးွားရေဘာမှမပြောရမှာရှင်နေတကြီးကတော့အဲ့ဘောကကိုတိုက်ချုံနေအောင်ပါကိုလာလာလောကဒဏ်ဆိုတာလာမယ်ကိုတခြားသောအပုတ်ချခြင်းနဲ့လူလာမယ်ဒါလူမဟုတ်ဘူးဆိုလို့ရှင်လဲအခုလိုမျိုးပေါ့แก่ยอกาရေလာဒါတွေကလာနေမှာပဲဘောကအသက်ရှင်နေတကြီးကိုမျိုးစုံဒုက္ခဆိုတာဒါကြောင့်ကျွန်တော်ဗုဒ္ဓဘာသာဆိုလို့ရှင်ပေါ့နော်ဗုဒ္ဓဘာသာဆိုလို့ရှင်တော့ဖခင်ကလည်းခေါ်တာပြီးသားပဲဒီလိုဟာတွေကလာလာပဲဆိုရဲဟာအဲ့အသိကိုကျွန်တော်အဲ့လိုအောင်ကောင်းကောင်းယူတည်အဲ့ဒါအတွက်ကြောင့်မှွန့်လို့အဲ့တော့ငါအသက်ရှင်နေသေးတယ်မလားโอเคရှင်နေသေးရငါလုံးမယ်ငါရအောင်လုံးအောင်လုံးလို့ရဖို့ရတယ်ဆိုတော့အတွင်းနဲ့ကျွန်တော်ဘယ်ရာဝယ်ဖြစ်ဖြစ်အဲ့ဒါနဲ့ပဲကျွန်တော်ကိုယ့်ကိုအားတင်းပြီးတော့ကျွန်တော်ရှေ့ဆက်ခဲ့တာပေါ့နော်ဘယ်လိုဟာလာလာပါတကယ်တော့ပြောရမယ်ဆိုအဲ့ဒီဟာတော့ဆိုတော့ကျွန်တော်ရိုက်ထားဓာတ်ပုံရိုက်ထားကြာပြီဓာတ်ပုံရိုက်ထားကြာပြီဆိုပေမဲ့အဲ့ကိုယ့်ကိုမတင်ရတာတကြောင်ပြောတော့နောက်တစ်ခုကဒါတင်လို့လည်းဘာမှဟိုဖြစ်မှာမဟုတ်ဘူးလို့တွေးရတယ်တကြောင်ပေါ့နော်တိလာအော်ဒါပေမဲ့ဒီအဲ့ကာလမှာတော့ကျွန်တော်တိန်းတာကြာသွားတာတကြောင်လေနောက်တစ်ခုကလူတွေပြင်းနေလောက်ပြီပေါ့နော်အိမ်မှာနေကျွန်တော်ကိုယ်လည်းပြင်းနေတာဘာမှလုပ်စရာမရှိတော့ဘာလို့လဲမဟုတ်ဘူးကွာသူအပြင်းပြေပေါ့ကွာဆိုပြီးတော့ကျွန်တော်တောက်တင်လိုက်တာအဲ့လေကအဲ့လိုအရင်ဟော့သွားတော့အဲ့ချိန်မှာပြစ်ချင်တော့လေ Justin Bieber လားမသိဘူး Justin Bieber ပုံနဲ့အဲ့ကျွန်တော်ပုံနဲ့အမတော်ရည်တွေဖြစ်ကုန်တော့ဆက်လန်းမဆိုးပါဘူးသူတို့ခေါ်တော့မအောင်ငါထင်ကြီးလို့ဖြစ်မှာပေါ့ဆိုပြီးပြစ်သွားရားရှိပါသေးရဲ့သူပြင်းနေပြီဆိုကျွန်တော်လာပြောလိုက်ပါမယ်။အဲဒီတော့ကတော့ဟိုတငယ်ချင်းကပဲဟိုဟိုတငယ်ချင်းနဲ့ပဲအတူတမ်းမရိုက်လိုက်တာဆိုတဲ့အခါကျတော့ဘာမှတိတ်လို့ပြဿနာမရှိဘူး။ကျွန်တော်ကဟိုတော်တော်အဆက်မရှိခဲ့ကောင်ပေါ့နော်။အဆက်မရှိမှလည်းမင်းသားဖြစ်တယ်လို့ပြောလို့ရတာပေါ့။အဲမင်းသားလည်းမတော်တော်ပို့ပြီးအဆက်မရှိဘူးလို့ပြောလို့လည်းရတယ်။အဲတော့ကျွန်တော်တငယ်ချင်းနေမှန်တယ်မဟုတ်လား။ကျွန်တော်ဖင်ပြောင်းဦးနေမမြင်ဘူးလား။ဘူးမှမရှိဘူး။ဆိုတော့အဲ့တော့ကသူတို့တော့မတော်တော်မထူးဆန်းတဲ့အရာတစ်ခုပေါ့။ဆိုတော့အခုအဲ့ဒါပြောသလိုပေါ့။အဲ့တော့ရှက်သလားညံလာတော့မဖြစ်ဘူးဒါပေမဲ့တခြားသသိန်းဆိုရင်တော့မပြောတတ်ဘူးပေါ့နော်သသိန်း main ကလေးတွေပါရှိနေတော့ပို့ပြီးတော့ရှက်ရှက်မှာပါဒါတော့ပြောလို့တော့မရဘူးပေါ့ဒါပေမဲ့ပို့မရှက်ဘဲနဲ့ပို့ပြချင်နေတော့မပြောတတ်ဘူးအဲ့ဒါတော့တတိလို့လည်းပြောလို့ရသလိုအဲဒါကျွန်တော်မှမဟုတ်ဘူးတကယ်တော့ဒီ covid ကာလမှာလူတွေအကုန်လုံးကလေအိမ်ထဲမှာနေရကြာပြီးတော့ကောက်လာတာကိုတွေ့ရတယ်အဲဆွေးလူတွေဆိုရင် live မှာပြောချင်တာကြီးပြောကြတယ်အားလုံးချင်တာကြီးလုပ်ကြတယ်အဲ့လိုဖြစ်နေရတွေ့ရတယ်အဲဆိုလေအားပို့ပြီးတော့အဲ့ဒီပို့ပြီးအခုဒီကျွန်တော်ကြည့်လိုက်ရတဲ့အဲ့ဗီဒီယိုတစ်ခုမှာဆိုပါတယ်ဒီ covid ကာလမှာအရက်
ကပူနောင်ရောင်းရတယ်ဆိုပြီးတော့တွေ့ရတယ်အဲ့လိုဟာမျိုးတွေပေါ့နော်လူတွေအိမ်မပြင်းပြီးတော့လုဆရာရှိရင်ဘာလို့မှမသိအဲ့ဖြစ်ပြီးတော့အဲ့လိုအရက်တွေပူတောက်တာမျိုးတွေ stress ပုံများရမျိုးအဲ့လို level ဖြစ်တဲ့ခါကျတော့ကျွန်တော်လည်းဒီလိုဟာတွေကတစ်ခုအနေနဲ့ပတ်ဝဲမှုတစ်ခုလို့ကျွန်တော်ထင်ပါတယ်ကိုယ့်အကူတော့လည်းအဲ့လိုပဲသုံးသပ်မိရပေါ့နော်အဲ့တော့တတိရောမဟုတ်ဘူးပေါ့ခုနပြောတဲ့ဒီအချိန်ကာလတစ်ခုမှာကိုယ်လည်းပတ်ဝဲမှုတစ်ခုနဲ့ဖြစ်သွားပြီကိုယ့်ပတ်ဝဲမှုကတော့ listen ရတယ်တကယ်တခြားကိုကျွန်တော်တို့ဟို message ပို့တယ်ကျွန်တော်မပို့လဲအမေရတစ်ချိန်လုံးပို့တယ်အမေရတော့ကျွန်တော် message ပြန်ကျွန်တော်ပြောသူစိတ်ကောက်နေနေမနေနေအမေရတော့တနေ့တစ်ချိန်တော့အများနဲ့ပုံမှန်ပို့တယ်ဗီဒီယိုလေးပို့လိုက်အတန်း file လေးပို့လိုက်စာလေးဆိုင်ပြီးပို့လိုက်အမေရတော့ကျွန်တော်ပုံစံမျိုးစုံ message ပို့ပါတယ်အဲ့လိုပို့ပြီးလို့လည်းတကယ်တော့ကျွန်တော်စိတ်သာကောက်နေပေမဲ့ဟိုငါအဖေမေနေကောင်းရလားမသိဘူးဆိုတဲ့အတွေ့ရတော့အများနဲ့ကျွန်တော်ဝင်ပါတယ်အဲ့လိုဝင်လို့လည်းဒါအခုတော့လောဆယ်မှာတော့ဒါမေးလဲမေးကွန်းကြောင်းရောကျွန်တော်အမေကိုလည်းပြောချင်တာလေးကြောင့်ပေါ့နော်တခါလေဒီကနေ့တဆင့်လဲကျွန်တော်ပြောလိုက်ပါမယ်အမေကိုကျေးဇူးတင်ပါမယ်လို့ကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်အခုလိုမျိုးစိတ်တကယ်တော့ဟုတ်တယ်လေဒီလိုပုံကြီးတင်တော့ဘယ်မိသားတော့လက်ခံပါမယ်နော်ဆိုတော့ဒါအထူးသဖြင့်မြန်မာပေါ့နော်မြန်မာဆိုတော့ဂုံပုတ်ရဲ့အောက်မှာဆိုတဲ့အခါကျတော့ဒါပူဆူးသွားတာပေါ့နော်အဲ့လိုဆိုတော့ဒါမလို့နိုင်ငံတကာမာရောဘာရောအဲ့လိုအတွေးအများကြီးလူတွေလို့ဝိုင်းပြောကြသလိုမျိုးပေါ့ကျွန်တော်ကတော့အဲ့ဒါတွေလူငယ်လေးဖြစ်တဲ့အခါကျတော့ဒါတွေတွေးမနေဘူးပေါ့နော်အဲ့ဆိုမမဝါရရှိလို့ရှင်လေအမေကိုကျွန်တော်တောင်းပန်တယ်လို့ပြိသက်တွေလည်းဒါဟိုပြိသက်မဟုတ်သောသူများကိုအကုန်အတူတူပေါ့နော်အားလုံးလည်းကျွန်တော်ပါဒီယန်ကဆင်းကျွန်တော်နားလဲပြီးပါပါနော်ပြီးတော့တော့အမေကိုလည်းကျေးဇူးတင်တယ်အခုလိုမျိုးကျွန်တော် message တွေပို့ရပါဖြစ်တယ်ကျွန်တော်စိတ်ကောက်နေပြီမဲ့တကယ်တော့လည်းအမေဖေမေကို့ဖေမေပဲဗျာကျွန်တော်လွမ်းတာရောသတိရတာပေါ့အခုဆိုပို့ဆိုးတာဒီ second wave မှာအဖေရောအမေရောပေါ့နော်ထပ်ပြီးတော့ဒီ covid ကိုထပ်ပြီးတော့ဟောဖြစ်သွားသေးရဲ့ဆိုတဲ့အခါကျတော့ကျွန်တော်ပို့ပြီးစိတ်မကောင်းဘူးเนาะငါလည်းသူတို့ဒီမဆိုင်နိုင်ဘူးဗောနောငါလည်းဆိုပြီးအဲ့လိုပါပြန်ဒါကဒီမဆိုင်နိုင်အောင်ကိုလည်းသွားပြီးကြီးဆိုင်လို့မှမရဘူးသူတို့တခြားဟိုမိုင်မောင်းများစွာဝေးတဲ့နေရာမှာဖြစ်နေတဲ့အခါကျတော့ဘာဖြစ်တော့အခုလိုမျိုးကျွန်တော်တိကျခွင့်လွှတ်ပေးရတော့အမေကိုအဖေကိုကျေးဇူးတင်ပါတယ်เนาะ